ရဲရွာလူငယ်ဘွဲ့မှာစိတ်ခွေးများမိရှို့သွားတော့လိုက်ငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျစိတ်ခွေးများမိရှို့သွားတော့လိုက်ငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကြောင့်ထိခိုက်ဒေဖြစ်မှုတွေအတွက်လူသားချင်းစာနာထောက်ထားမှုနိုင်ငံတကာအကူအညီတွေရလာဖို့ရှိတယ်လို့မြို့သားညီညွတ်ရေးအစိုးရရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်
တဲ့ကြီးပျက်စီးကြရသူတွေရဲ့ကျန်ရဲ့သူမိသားစုတွေရဲ့အရေးနဲ့ပတ်သက်ပြီးပြောင်းစုဝင်ကြီးဒေါက်တာဝင်းမြတ်အေးကိုမြန်မာနိုင်ငံကဆက်သွယ်မြန်မြန်ထားပါတယ်ခင်ဗျာ။ဝင်းကြီးမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ကျွန်တော်ပြမတော်မေးချင်တာကတော့စစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်မှုတွေကြောင့်နေရာစွန့်ခွာထွက်ပြေးရတဲ့ပြည်သူတွေကအခုဆိုရင်နေစဉ်ဒီတစားတစားပို့ပြီးတော့မှများပြားလာပ
သူတိုင်းဆန္ဒဖို့ဆိုတာကျွန်တော်တို့လုပ်ရမယ့်တောင်းဖြစ်တယ်အဲ့ဒီတောင်းကိုကျွန်တော်တို့ကျူဆောင်ရွက်တယ်အဲ့လိုဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ဟိုအဓိကကတော့ထိခိုက်တဲ့ပြည်သူတွေပေါ့နော်တနိုင်ငံလုံးထိခိုက်တယ်ကျွန်တော်တို့ခါဖြေဘူးပါတယ်အားလုံးဟာဒုက္ခသည်တွေဖြစ်နေကြပြီဆိုတာဒုက္ခသည်နေမှာလည်းကျွန်တော်ပြောပါတယ်အားလုံးကဒုက္ခတွေပဲစိတ်ဒုက္ခလူဒုက္ခလူတိုင်းရောက်ကြတာဒီအခက်အခဲတွေကိုအတတ်နိုင်ဆုံးကျွန်တော်ကြော်လွှားပြီးတော့ဆောင်ရွက်ရတယ်အဲ့လိုဆောင်ရွက်တဲ့ခါကျတော့ကျွန်တော်လုံရင်းကန်ရင်းနဲ့ကျွန်တော်အတွေ့အကြုံတွေရလာတာပေါ့နော်ရလာတဲ့ခါကျတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းတွေလည်းသိလာတာပေါ့ဒါပေမဲ့အကုန်လုံးကဒါတွေကိုဟိုဖွင့်ပြောလို့လည်းမရဘူး။ဘာကြောင့်လဲဆိုတော့ဟိုဒီအကျန်းဖက်ကအဲသူတို့စိတ်ကသာနာစိတ်ရှိတဲ့လူတွေမဟုတ်တဲ့အတွက်ကြောင့်ဒါကိုအနှောက်အယှက်တွေပေးနေတာပေါ့။ဒါကြောင့်မလို့ကျွန်တော်တို့အကုန်လုံးကိုလည်းဟိုထုတ်ပြောလို့မရဘူးဆိုတာရှိတယ်။ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့ကောင်းအောင်မလုပ်ထားတာလဲဆိုတော့ထိထိရောက်ဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ကပူးပေါင်းညီနိုင်ရေးအဖွဲ့တွေကိုဒေသလိုက်မှာဖွဲ့ထားတယ်။ဖွဲ့ထားပြီးတဲ့ခါကျတော့ဒီဒေသဖွဲ့ထားတဲ့ပူးပေါင်းညီနိုင်ရေးအဖွဲ့တွေကနေလိုအပ်ချက်တွေကိုကျွန်တော်တို့သိရတဲ့အပြင်ကိုကျွန်တော်တို့ထောက်ပံ့ကူညီရဲ့အခါမှာလည်းကျွန်တော်တို့မှကွန်ရက်တွေတို့ရှိပြီးတော့ကျွန်တော်တို့ပူးညီပံ့ပိုးနိုင်တဲ့အပိုင်းမှာထိရောက်အောင်ဆောင်ရွက်ထားတာရှိတယ်။ဒါပြီးတကယ်တော့ပြည်သူချင်းပါပဲ။ပြည်သူချင်းဟိုပူးပေါင်းဆောင်ရွက်ထောက်ပံ့ကူညီကြတာပါပဲခင်ဗျာ။အဲ့လိုနည်းနဲ့ကျွန်တော်တို့ကအလိုအပ်ဆုံးသူတွေကိုတတ်နိုင်ဆုံးကြိုးစားပြီးဆောင်ရွက်နေပါတယ်။အခက်အခဲတွေကတော့အများများပါတယ်။ဒါပေမဲ့အခက်အခဲတွေကြာတတ်နိုင်ဆုံးကြိုးစားနေပါတယ်လို့ပြောလိုပါတယ်။ဟုတ်ကဲ့တစ်ဖက်မှာလည်းဒီနိုင်ငံတကာနေပြီးတော့မှလူသားချင်းစာနာထောက်ထားမှုအကူအညီတွေရလာနိုင်မဲ့ရနေတဲ့အခြေအနေမျိုးရှိနေလားခင်ဗျာအခုရလာနိုင်ပြန်ဟောရှိလား။အခုအဓိကကျွန်တော်တို့အခုချိန်ထိကျွန်တော်တို့ထောက်ပံ့နေတာကနိုင်ငံတကာအကူအညီမပါသေးဘူးလို့ပြောလို့ရမယ်။ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာရောက်မြန်မာတွေနဲ့ပြည်တွင်းမှာရှိတဲ့ပြည်သူတွေကပဲဒါအကုန်လုံးကပူးပေါင်းပြီးတော့ကျွန်တော်တို့လိုအပ်တဲ့သူတွေကိုထောက်ပံ့ကူညီကြတာဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ဒါလုံလောက်လားလို့ပြောရင်တကယ်တမ်းဆိုရင်လိုအပ်ချက်ကအများများတဲ့အတွက်ကြောင့်လိုအပ်တဲ့လိုအပ်တဲ့လောက်ကျွန်တော်တို့ကနေပြီးတော့ထောက်ပံ့ကူညီမှုမပေးနိုင်သေးဘူးခုနကကျွန်တော်ပြောခဲ့သလိုပဲအလိုအပ်ဆုံးတွေကိုပဲကျွန်တော်တို့ကအတတ်နိုင်ဆုံးကြိုးစားပြီးတော့ဆောင်ရွက်ရတာဖြစ်တယ်ဒါကြောင့်နိုင်ငံတကာရဲ့များပြားတဲ့ငွေကြေးတွေနဲ့အကူအညီကအမှန်တကယ်ကိုလိုအပ်တယ်ဒါပေမဲ့နိုင်ငံတကာရဲ့လှုပ်ထုံးလုပ်နေဒီမှာလည်းသူတို့ကဘက်မလိုက်နော်ကူညီဆောက်ရှောက်တယ်ဆိုတာရှိတယ်ပေါ့နော်စစ်ကောင်စီကိုလည်းသူတို့ကတကယ်တော့အတိမတ်မပြုတ်ဘူး NUG ကိုလည်းတရက်ထောက်ပံ့မှုမှာသူတို့ဒီပြည်တွင်းကိုဖျက်ဆီးမှုကိစ္စတွေမှာအရန်ကိုခက်ခဲနေတယ်ငွေကနငွေကြေးစီးဆင်းမှုကျွန်တော်တို့တောင်လုပ်နေရတဲ့အခါမှာငွေကြေးစီးဆင်းမှုခက်ခဲတယ်လို့သူတို့မှလည်းဒီအခက်အခဲတွေရှိတယ်ပြည်ဒီထောက်ပံ့ပစ္စည်းတွေအရောက်ပို့ဖို့ဆိုလည်းအခက်အခဲတွေရှိတယ်အဲ့တော့ဒီအခက်အခဲတွေကိုကျော်လွှားနိုင်ဖို့ဆိုရင်လှုပ်ထုံးလုပ်နည်းတွေဖြေလျှော့ရတာတွေရှိတယ်เนาะတချို့ဟိုပါပေါ့ညှိနှိုင်းဆောင်ရွက်ရတာတွေရှိတယ်ပေါ့ဒါတွေအတွက်ကိုကျွန်တော်တို့အနေနဲ့ခုနကဝါပူပေါင်းညှိနှိုင်းရေးအဖွဲ့တွေနဲ့ကျွန်တော်တို့တွဲပြီးတော့နိုင်ငံတကာနဲ့တွေ့နေတယ်တွေ့ပြီးတဲ့ခါကျတော့ဘလို့မျိုးဒီအခက်အခဲတွေကိုဖြေရှင်းပြီးတော့ပြည်သူကိုတည့်ရက်အကူအညီတွေရရှိအောင်ဘလို့လုပ်မလဲဆိုတဲ့ကိစ္စတွေကိုကျွန်တော်တို့ဆွေးနွေးနေပါတယ်ဆွေးနွေးတဲ့ခါကျတော့တချို့ကိစ္စတွေမှာကျွန်တော်တို့ပြည်လည်မှုတွေရရှိနေပြီဖြစ်တယ်အဲ့ဒါကြောင့်မလို့နိုင်ငံတကာအကူအညီတွေဟာရလာနိုင်ဖို့လမ်းစာရှိနေပြီလို့ပြောလို့ရတယ်ဒါလက်တွေ့ဖြစ်လာမှာမလို့ကျွန်တော်ကဒီလိုထုတ်ပြောထားတာဖြစ်ပါတယ်ဟုတ်ကဲ့စကောင်စီဘက်ကဒီလိုအပြစ်မဲ့ပြည်သူတွေထွက်ပြေးကြတချို့လည်းတည်ကျင်ပျက်စီးကြရတဲ့အထီကိုပြည်ပြန်ရနေရောဒီလူကြောင်းကနေပါဒီတိုက်ခိုက်မှုတွေလုပ်တဲ့ခါကျတော့ဒီလူရက်တွေကျူးလွန်နေတဲ့စကောင်စီဝန်ကြီးနေနဲ့ဘာများပြောလို့ပါလဲခင်ဗျာတကယ်တမ်းပြောမှဆိုတော့ကျွန်တော်တို့ဘာမှမပြောချင်ဘူးကျွန်တော်တို့တကယ်ပြည်သူတွေနဲ့နိုင်ငံတကာကိုပဲအမှန်တရားကိုသိပြီးတော့ပြောချင်တယ်တချို့ပြည်သူတွေကသိတယ်ဒါပေမဲ့တချို့တကယ်အမှန်တရားကိုသိမဲ့သိဖို့လိုအပ်တဲ့ပြည်သူတွေရှိသေးတယ်အဲ့ဒီပြည်သူတွေကဘာလဲလို့ပြောရင်ကျွန်တော်တို့တက်ထဲမှာရဲထဲမှာတာဝန်ထမ်းဆောင်နေတဲ့တကယ့်ပြည်သူရဲ့နော်စာနာရေးခါနဲ့ပြည်သူဗန္နာနဲ့အသက်ဆက်နေရတယ်။ဒါပေမဲ့
ပြည်သူကိုပြန်ပြီးတော့ပြန်တက်နေရတယ်မတရားတဲ့အမိန့်နေမတရားတဲ့ဥပဒေချိုးဖောက်မှုတွေမတရားတဲ့နေနဲ့နေနဲ့ဆောင်ရွက်နေရတယ်ဆိုတာကိုသူတို့သိရှိနားလည်လာပြီးတော့ပြည်သူ့ရင်ဝင်ကိုခိုးလုံလာဖို့ဆိုတာကျွန်တော်အနေနဲ့ပြောချင်တယ်ဒါကပြောချင်တဲ့တစ်ပိုင်းနောက်တစ်ပိုင်းကတော့တကယ်မသိသေးတဲ့ပြည်သူတွေနဲ့နော်ကျန်တဲ့ပြည်သူတွေနဲ့နိုင်ငံတကာကိုသိစေချင်တဲ့အပိုင်းအမြန်ရှိတာပါလဲဆိုအခုအကြမ်းဖက်စစ်ကောင်စီရဲ့လုပ်ရက်တွေပေါ့စကိုင်းတိုင်းကဏီဒဇင်မှာဖြစ်တဲ့ကိစ္စတွေပေါ့လေကြောင်းကနေတိုက်ခိုက်တယ်လက်နက်ကြီးတွေနဲ့ဒီမြို့ပြတွေကြေးရွာတွေကိုဟိုတကယ်ကိုရဲရဲဆက်ဆက်နှီးလန်းနေတုံးပြီးတော့ကြမ်းကြုတ်တဲ့နှီးလန်းနေတုံးပြီးတော့တိုက်ခိုက်တယ်ပေါ့ဒီလိုလှုပ်ချင်အားဖြင့်ပြည်သူတွေကကစင့်ကလေးထွက်ပြေးတင်းချောင်ရတယ်ကိုယ်အိမ်ကိုပြန်လာလို့မရဘူးเนาะတခါအိမ်တွေမိရှုပ်ဖြက်စီးခံရတဲ့အတွက်ကြောင့်ပြန်လာဖို့အိမ်တော်မရှိတဲ့အခြေအနေမျိုးတွေလည်းဆက်ရွာတယ်တွေရှိတယ်ဒီလိုမျိုးခုနလေချောင်းကတိုက်ခိုက်တာစီလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေဟာတကယ်တမ်းဆိုလို့ရှိရင်အရက်သားနဲ့လက်နက်ကင်ကိုမခွဲခြားဘဲနဲ့မခွဲခြားဘဲနဲ့တိုက်တာလို့ပြောလို့ရတယ်အဲ့လိုတိုက်ခိုက်မျိုးတွေဟာအဲ့လိုရက်ဆက်ကြမ်းကြုတ်တဲ့နှီးတွေဟာတကယ်တမ်းဆိုလို့ရှိရင်တော့ International Humanitarian Law လို့ခေါ်တယ်နိုင်ငံတကာလူသားချင်းစာနာမှုဥပဒေကိုချိုးဖောက်တာဒါချိုးဖောက်တာတည်ကြနေပြီအဲ့တော့ဒီဖြစ်ရက်တွေကိုပြည်သူတွေကလည်းသဘောပေါက်နားလည်မယ်နိုင်ငံတကာကလည်းပုံမူသိရှိနားလည်လာအောင်လုပ်နိုင်မယ်ဆိုလို့ရှိရင်သူတို့ရဲ့အပြစ်တွေဟာဘလောက်ကြီးကြီးမားမားရှိကြလဲဆိုတော့ပေါ်လွင်လာမှာဖြစ်တယ်အဲ့တော့ဒီအပြစ်တွေကဒီတိုင်းမထားလို့လည်းမရဘူးဒီအပြစ်တွေကိုပြန်ပြီးတော့ခံသူတို့ကျူးလွန်တဲ့သူတွေပြန်လည်ခံစားရမယ်ဆိုတဲ့ဟာကိုရှင်းရှင်းလင်းလင်းသိဖို့လိုတယ်ပေါ့နော်ဒါကိုသိအောင်ကျွန်တော်တို့ကြိုးစားဆောင်ရွက်ရမယ်ကျွန်တော်တို့ကလည်းဒါကိုဖော်ထုတ်အောင်ပေါ့ဟုတ်ကဲ့ဒီຫນွေဦးတော်လည်ရေးမှာမိထားလို့မရတာတော့ကျွန်တော်တို့ဒီအသက်ပေးသွားရတဲ့အကျဉ်းသူမိသားစုတွေဒီစစ်ကောင်စီပြစ်ခတ်တိုက်ခိုက်မှုတွေကြောင့်မတန်ဆွမ်းဖြစ်သွားတဲ့လူတွေနောက်ဖမ်းဆီးခံထားရတဲ့လူတွေပြန်လွတ်လာတဲ့လူတွေစသဖြင့်ပေါ့လေသူတို့တွေကိုကူညီထောက်ပံ့ရေးတွေပြန်လည်ကုစားရေးတွေဝန်ကြီးဌာနအနေနဲ့ဘာတွေများဆောင်ရွက်ပေးနိုင်တာရှိမလဲခင်ဗျအဲရှိတယ်ခင်ဗျအဲတကယ်တော့ပြန်စမ်းကြည့်ရင်အကျန်းဖက်စစ်တပ်ကိုပြည်သူကအတော့ကိုစိတ်နာနေကြတာစိတ်နာနေကြအများစုကငါ့မှာလည်းမကြောက်ဘူးတေမှာလည်းမကြောက်ဘူးအဲ့လိုနီးနေတော်လိုင်းကြီးကိုပါဝင်နေကြတာအဲ့တော့ဟိုကြဆုံသွားတဲ့သူရဲကောင်းတွေကတကယ်ကိုဟိုတကယ့်သူရဲကောင်းတွေဖြစ်တယ်ကျွန်တော်ကနေပြီးတော့ဒါကြောင့်မလို့ကြဆုံတဲ့သူတွေကိုလည်းကျွန်တော်မှတ်တမ်းတင်ထားတယ်အထူးဂုဏ်ပြုဖို့ဆိုပြီးတော့ NUG အစိုးရကလည်းတန်တိတ်တန်ချမှတ်ထားပြီးသားဖြစ်တယ်ထုတ်ပြန်ထားပြီးသားလည်းဖြစ်တယ်နောက်ကြံရည်တဲ့မိသားစုတွေကိုကျွန်တော်တို့ပံ့ပိုးကူညီဖို့ဆိုတာလိုတယ်။နောက်ဖမ်းဆီးခံရတဲ့မတရားဖမ်းဆီးခံရတဲ့သူတွေတရားရင်ဆိုင်ရတဲ့သူတွေရဲ့မိသားစုတွေဓာတ်တွေကိုလည်းကျွန်တော်တို့ဟိုထောက်ပံ့ကူညီဖို့လိုတယ်ပေါ့နော်။နောက်ဆုံးရှုံးနစ်နာခဲ့ရတာတွေလည်းကျွန်တော်တို့ကညီမှတ်တမ်းနေထားပြီးတော့တစ်ချိန်မှာကျွန်တော်တို့ပြန်လည်ကုစားဖို့ပြန်လည်ထူထောင်ရေးဒီစနစ်တကျလုပ်ဖို့ဆိုတာ NUG ရဲ့ strategic plan ထဲမှာတကယ့်ရှေ့လုပ်မဲ့လုပ်ငန်းစဉ်ထဲမှာကျွန်တော်ထည့်သွင်းရည်ဆွဲထားပြီးဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကနေဆက်လက်ပြီးတော့လိုအပ်ချက်တွေကိုဆက်လက်လုပ်သွားမှာဖြစ်တယ်အခုလက်ရှိမှာလည်းကျွန်တော်တို့ကူညီနိုင်တဲ့ကိစ္စတွေမှာသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ထိထိရောက်ရောက်ပံ့ပိုးကူညီနေတယ်လို့ပဲဒီလောက်ပဲပြောပြရစီကျွန်တော်အနုစိတ်ဒီကိစ္စမှာထပ်ပြောရင်လည်းခုနပြောသလိုပဲအဲရှိတယ်အရေးကြီးတယ်ကျွန်တော်ဒီကိစ္စတွေမှာအကုန်လုံးကိုဖွင့်ဖွင့်လင်းလင်းပြောလို့မရတာတွေလည်းရှိတဲ့အတွက်ကြောင့်ဒီလောက်ဆိုရင်တော့သဘောပေါက်ပြီလို့ကျွန်တော်ယူဆပါတယ်ခင်ဗျ